ငိုတန်ကိုနားမခံနိုင်လို့ဆိုပြီးနနစ်သမီးလေးကိုရရဆက်ဆက်တက်ခဲ့တဲ့အဖေကြောင့်ချိုင်းမှာပွက်လို့ရိုက်ကုန်ပြီ။ကိုမွေးထားတဲ့အသက်နနစ်အရွယ်သမီးလေးအပါအဝင်တခြားကလေးငါးယောက်ကိုငိုတန်ကိုနားမခံနိုင်လို့ဆိုပြီးရရဆက်ဆက်တက်ခဲ့ရုံနဲ့မကပဲတခြားမိန်းမတွေနဲ့မွေးထားတဲ့ အသက်နှစ်နှစ်အရွယ်သမီးလေးအပါအဝင်တခြားကလေးငါးယောက်ရဲ့ငိုတန်ကိုနားမခံနိုင်လို့ဆိုပြီးရရရဆက်ဆက်တက်ခဲ့တဲ့အဖေကြောင့်ချိုင်းမှာပွက်လို့ရိုက်ကုန်ပြီဆိုတဲ့အကြောင်းကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။သူကဘလို့လူဖြစ်မလဲ။ကလေးတွေကိုဘလို့တက်ခဲ့ရလဲ။သူရောပါဆက်ဖြစ်သွားမလဲဆိုတာကိုတော့ဗီဒီယိုလေးထဲမှာအတူတူလိုက်ပါပြီးတော့ကြည့်ရှုပေးပါအောင်ရှင်။ပြီးခဲ့တ
ကျွန်တော်တို့ရဲ့ဒီလိုကအတန်းနဲ့အရွယ်သူ့ရဲ့သမီးနေကွန်ဆူတာမော်တယ်ဆွန်ဆန်ဆိုတဲ့ကလေးလေးကိုသူ့ရဲ့ဇနီးအိမ်မှာမရှိတော့တက်ပြစ်ခဲ့တာဖြစ်တယ်လို့သိရပါတယ်။ ဆွန်ဆန်ရဲ့ဝန်ခံချက်အရသူကကလေးတွေရဲ့ငိုတန်းကိုလုံးဝနားမခံနိုင်လို့ကလေးတွေကငိုတဲ့အချိန်တိုင်းရေရဆက်ဆက်ရှိုင်းတတ်တယ်လို့သိခဲ့ရပါတယ်။ဒါတင်မကပဲသူ့ရဲ့နောက်ကြောင်းလိုက်ခဲ့တဲ့အချိန်မှာတော့သူကအရင်တော့ကစိတ်ရောဂါကုသမှုတွေခံယူခဲ့ရကြောင်းတွေးရှိခဲ့ရပါတယ်။သူ့ရဲ့ပြမှုကြီးပေါ်ပေါက်လာပုံကလည်းထူးဆန်းတယ်လို့ပြောရမှာပါပဲ။ထိုင်းနိုင်ငံက 42 သူကလည်းစတေမာလာဆယ်ရက်နေ့မှာသူမိဘတွေထွက်ပြေးသွားတော့ကလေးတွေကိုကတင်ပေးခဲ့တာဖြစ်တယ်လို့သိရပါတယ်။ဂန်းကထပ်ပြီးတော့စုံစမ်းစည်းခဲ့တဲ့အချိန်မှာတော့စွန်စံတို့လင်မယားမှာအသက် ကလေးမလေးကလုံခဲ့တဲ့လေးလတုန်းကတေဆုံးသွားတယ်ဆိုတာကိုသိလိုက်ရပါတယ်။ဒါနဲ့ရှဲရီကလည်းသူတို့လင်မယားနောက်ကိုလိုက်ဖမ်းခဲ့တဲ့အချိန်မှာတော့ဘန်ကောက်နားမှာရှိတဲ့ပထုံသနီမှာရှိတဲ့ဇီးဝံစင်တာမှာဖမ်းမိခဲ့ပါတယ်။စွန်ဆန်ရဲ့ဇနီးစုနန်ကတော့သူမအနေနဲ့ကလေးတွေကိုတခါမှမနှိပ်စက်ဘူးတလို့ကလေးတွေရဲ့ကိုမှရှိတဲ့ဂျန်ယာရီကလည်းသူတို့ဘာသာရတာဆိုပြီးတော့ပြောင်းလဲခဲ
yao shu ge bi yo kali ko yao mwe ge lo ti ya ba re tu ga prathama sani ne kali ti yao dutiya sani ne kali ti yao tatiya sani ne kali nga yao ne chautha myao sani ne kali ne yao mwe ge bu re lo so ba re da ne ye ya shi ri ga le set pi yo song san ne a chein ma ro song san ti yao tu ye tatiya sani ne ya cha re kali nga yao ma le yao ga thu san so ne pyao kwe ni ya go shao khwe twi shi ge ba re da ne tha man song san ge re a chein ma ro pyao song do re kali ri ga Malukan Somu Mune Chong Yadalesarago, Tishi Kayavarori. So yet now that so do any yes a movie at Tango, Tabio of Yodi Gamaro. Again, all pray that you don't need it. Toy and Gatin Sabini, a video you go to Botanis or no. Like and Shirley, Abidabo Tansolai Bari.
ဒီစုတမရရှင်ဒါဆိုချက်တဲ့အကြောင်းအရာလေးဆက်ပြီးတော့ပြောပြပေးသွားပါမယ်။အစောပိုင်းသတင်းထုတ်ပြန်ချက်တွေမှာတော့ရဲရရှိတွေကစွန်စံမှာဇနီးလေးယောက်နဲ့ရှာထားတဲ့ကလေးကိုယောက်ရှိရလို့ထုတ်ပြန်ခဲ့ပေမယ့်နောက်ပိုင်းမှာတော့သူ့မှာကလေးဆယ်ယောက်ရှိခဲ့လို့ထပ်မံထုတ်ပြန်ခဲ့ပါတယ်။ရှယ်ရီကသူ့ကိုစစ်မေးခဲ့တဲ့အချိန်မှာတော့သူကမော်ဒယ်တယောက်တည်းကိုတက်ခဲ့ရမှာမဟုတ်ပ
lo tua ni do ma tu a kaliri go e ma te ke ya lo ti ya bari da de ma ga di be tu ga tu ye myo tami go ba ana bai ni go ma tai bo chain chao ke bi yo tu ma go alao ni go ba phao khan ke lo ti ya bari jait sa da ga le tu go chao de a pye tu ma le a phan khan ya bi yo thao cha khan ya ma go chao da chao sun san byo de a tai lo ke lo ti ya bari Sun Sanga, the town Sanakunetonga, at that Sakta Sore Kaleo, Bangalmu, Bankan Yagwama Shire, Throngani in Emabe, but Tamazon Santa Kerapia delu Tiawari. Aina Maro Dua, Jaysa Dago, Bangalmu, Ping up Yigualetakuma, Kale and Lango, Zwamu Kangelo Tiawari. Kilonet, the town Saligone Ishamaro, Nauta at the Dalagani, Nalada, Shilabe, Shidi, Dali Diago, Tetta Kevari, Jay Saragale, Eri Kalio, but Tamakali, Mute Niamabe, Dwabio Temu Bigiavari, the town set up Yamaro, Duba, at that Nalada, Ashwe, Nauta, Dadiago, Tetta Kevio, Tuzania, Eri Kalia, Alango, Bangalmua, Tatu Check Benjanama, Temu Bigiailo, Diavari. နောက်ထပ်စကနခုနဲ့အကြောင်းမှာတော့သူကအသက်တလားတောင်မဖြစ်သေးတဲ့နောက်ထပ်သူ့ရဲ့သားတယောက်ဘန်ခဲရောက်ကမှရှိတဲ့သူတို့ငားနေတဲ့အိမ်ထဲမှာထပ်သက်ခဲ့ပြီးဈေးစာတာကအဲ့ဒီကလေးကိုဘန်ကောက်မြို့ပြင်ကမြေကွက်လက်မှာသွားပြီးတော့ထပ်မြို့ပေးခဲ့ရပါတယ်ရဲရရှိတွေကတော့စုံစံရဲ့အမှုကိုစုံစံဖို့အတွက်ဈေးစာတာအပါအဝင်သူ့ရဲ့တခြားဇနီးတွေကိုပါခေါ်ယူစစ်ဆေးသွားမယ်လို့ထုတ်ပြန်ထားပါ
ဒီကနေ့ဆစီချက်တီးပြလို့သွားမယ်လို့ပြောကြားထားပါတယ်အခုလက်ရှိမှာတော့ဆွန်ဆန်ရဲ့ဆုံနန်းဦးစနီးမောင်နှံကိုဘန်ကောက်မြို့မှာတွေ့ရှိခဲ့ရတာကြောင့်ဒီကလေးကဆွန်ဆန်ရဲ့ဂျိတ်စာဒါရီရဲ့ကလေးတွေဟုတ်မဟုတ်သိရအောင် DNA စစ်ဆေးချက်တီးပြလို့သွားမယ်လို့ပြောကြားထားပါတယ်အခုလက်ရှိမှာတော့ဆွန်ဆန်ရဲ့ဆုံနန်းဦးစနီးမောင်နှံကိုဘန်ကောက်ရဲဌာနမှာဖမ်းဆီးဆစ်ဆေးလျက်ရှိပြီးတော့ ထိုင်းနိုင်ငံကပြည်သူတွေကတော့အဖေတယောက်ဖြစ်ပေမဲ့ကိုမွေးထားတဲ့ကလေးတွေကိုဒီလိုရရဆက်ဆက်နှိပ်ဆက်ပြီးတော့တက်ဖြတ်ခဲ့တဲ့ဆွန်ဆန်ရဲ့လုပ်ရည်တွေကြောင့်ဒေါသခြွနေကြပြီးတော့ပွက်လောရိုက်နေရလို့သိရပါတယ် ဒီလိုကတာမန်ရက်ဆက်တဲ့လူဖြစ်ုံတင်မကပဲယူနေတဲ့လူတယောက်လို့ပါပြောနိုင်ရအောင်တော့ဘရိတ်ကဂျီရိုလည်းမငင်းနိုင်လောက်ဘူးထင်ပါတယ်ဘရိတ်ကဂျီရိုရောသူ့အနေနဲ့ဘယ်လိုပြစ်ဒဏ်မျိုးချခံရတဲ့လဲလို့ထင်ပါကလေးရှင်ဘရိတ်ကဂျီရဲ့အမြင်ကိုကောမန့်လေးထဲမှာဝင်ရောက်ပြီးတော့ဆွေးနွေးပြပါအောင်အားလုံးကျေးဇူးတင်ပါတယ်ရှင်